တခါရွာတရောမှာအရင်အကျော်တန်နဲ့လင်မယားရှိရဲ့တဲ့ကျွားကျင်တော့အိမ်လေးဆောက်ပြီးအိမ်မပြီးသေးခင်ဖုန်းကြီးခေါ်ပြီးဆုံးကတ်တယ်တဲ့ဧကန်းလေးကမကသေးတာနဲ့အော်ဘယ်သူမှမသိပါဘူးလေဆိုပြီးတော့ကလကလေးကားထားတာတဲ့အဲ့မှာဖုန်းကြီးကကြွလာပြီးတော့နောက်မှာကားထားတာရှိရဲ့မလို့အားရပါရမှီချတာအောက်ကိုပြုတ်ကြပါလေရောတဲ့ပြုတ်ပြီးလည်းပြီးတော့ဖုန်းကြီးကထဆဲတယ်တဲ့ဒါလီးတကာမတွေလီးအရင်မဆောက်ရသေးဘူးလီးဆိုးကိုကတ်ချင်းနေပြီလီးဆိုးကိုလီးတော့မဆောက်ဆိုပြီးစိတ်ဆိုးပြီးထပြန်သွားရောတဲ့